Baby, I'm just trying to play cool, but I just can't hide that. I want you.Hello everyone, ဒီနေ့မူကား Unisex ဝယ်လို့ရတဲ့ Pajamas လေးတွေကို try on ဟောလို့ပြသွားမှာဖြစ်ပါတယ်။ Packaging လေးရတက်ရက်ပြီးတော့တော်တော်လေးချစ်စရာကောင်းပါတယ်။အယုတ်လေးတွေလည်းပါတယ်။ပြီးတော့မူကို cut လေးနဲ့စာလေးလည်းရေးပေးထားပါတယ်။ဒီနေ့မူကိုပို့ပေးထားတာလေးက Second Collection အသစ်ထွက်ထားတဲ့ Premium Hawaiian Pajamas လေးဖြစ်ပါတယ်။လေးပွင့်က local brand ဖြစ်ပြီးတော့မတို့ဒီ pajamas လေးတွေအရဆိုလို့ရှိရင် span သားဖြစ်တဲ့အတွက်ကြောင့်မို့လို့ရာသီဥတုအေးအေးပူပူဝေးရတာ comfort ဖြစ်ပါတယ် unisex ထုတ်ထားတဲ့အတွက်ကြောင့်မို့လို့ယောက်ျားလေးရောမိန်းကလေးရောဝတ်လို့ရတယ်ပေါ့နော် design လေးတွေကလည်းမတို့ဒီအိမ်နေရင်ဝင်အောင်မဟုတ်ဘဲနဲ့ hotel မှာ staycation နေရင်ပဲဖြစ်ဖြစ်ပေါ့နော်တကယ်ချင်းရင်လည်းစင်တူဝတ်ပြီးတော့တပုံရိုင်းလို့ရှိရင်လည်းတော်တော်လေးလာပါတယ်Say no. I think that I'll die. Now I'm saying I want to be. I swear I'm gonna get it.